general MySQL install လုပ်ပြီးတော့ပါပြီဒီ MySQL install လုပ်တဲ့အခါမှာအသုံးပြုတဲ့ဒီ comments လေးတွေပေါ့နော်ကျွန်တော်ဒီဟိုထဲမှာထည့်ထားပြပါမယ်ပထမဆုံး install လုပ်နေဆို Brew install MySQL ပေါ့နော်ပြီးရင်သူ့ရဲ့ service ကို check လုပ်ချင်တယ်ဆိုရင် Brew services list MySQL list solution ရှိတဲ့ service ကို check လုပ်ပေးနိုင်တယ်ပေါ့နော်သူ့ကိုပြန်ပြီး start လုပ်ချင်တယ်ဆိုရင်Brew services start MySQL Brew services stop MySQL restart လုပ်လို့ရပါတယ်Brew services restart MySQL Brew သုံးပြီးတော့မှ install လုပ်ထားတဲ့ service တွေကို start stop restart လုပ်လို့ရတယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ကဒီ MySQL ဆိုကျွန်တော်တို့ကဒီ login password ပါမယ် login လုပ်လိုက်မယ်ပြီးရင် password ကိုကျွန်တော်တို့ကဒီကြိုက်တဲ့ name ပေးချင်တယ်ဆိုရင်ဒီ password validation policy တွေကိုပြန်ပြီး uninstall လုပ်ပြီးတော့မှသူ့ကိုကျွန်တော်တို့က password ကိုကျွန်တော်တို့ပြန်ပြီးတော့မှinstall လုပ်ဖို့နောက်ဆိုရင်ဒီ password တွေနောက်ရှစ်လုံးလို့အောင်ဆိုအများကြီးပေါ့နော်ကျွန်တော်ကြာရင်မှတ်မိတော့တာဖြစ်သွားမယ် release ပုံရင်တည်းမှာဒီ password validation စလုပ်တာကောင်းပါတယ်ဟိုအမို့လို့ရှိရင်တော့ကျွန်တော်ဒီတိုင်းပဲထားပေးလို့ရတယ်ပေါ့နော်အားလုံးပြီးသွားပြီဆိုလို့ရှိရင်တော့ဒီ root localhost ကိုသုံးပြီးတော့မှ identify by admin ပေါ့နော် admin ကျွန်တော်တို့ဒါဟိုဘာလို့ဆို MySQL database password က root password ကိုကျွန်တော်ရှောက်ပြီးတိုင်းကြာရင်မေ့ကုန်တယ်နော်အဲ့ဒါမမေ့အောင်ဆိုကို password ကို admin ကျွန်တော်တို့အမြဲတမ်း admin ပဲပြီးတယ်ဒါလေးကိုသားလို့သမီးတို့ရဲ့ဒီကျွန်တော်ဒီ classroom တွေကဒီ comment ဒီကောင်လေးကိုတော့တင်ပေးထားလိုက်ပါမယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီ MySQL သုံးဝင်ရပြီဆိုတော့ Workbench ကိုကျွန်တော်သုံးကြည့်အောင်ဗျာ Workbench ကို install လုပ်မယ်ဆိုတော့ကျွန်တော်တို့ဒါဟိုရှာလို့ရပါတယ်ဟိုဒီ MySQL Brew ရောက်သွားတယ် Brew ရှာကြည့်အောင်ဗျာ Brew MySQL Workbench Workbench ကို install လုပ်ဖို့အတွက် MySQL Workbench Homebrew formula ပေါ့နော်သူရဲ့ formula ရေးဆိုအနေနဲ့ဒီကသွားထားတာဖြစ်တော့ Brew install ဆိုပြီးတော့မှ cask MySQL Workbench ဆိုကျွန်တော် install လုပ်ပြရမှာသူ့ copy ကူးပြီးတော့မှကျွန်တော်ဒီထဲမှာsorry ဒါ MySQL ကြီးကကျွန်တော်ပြန်ပိတ်လိုက်အောင် password နဲ့ဝင်လို့ရပြီဆိုတော့ကျွန်တော် Workbench ကိုကျွန်တော် install လုပ်ချလိုက်အောင်ဒီတိုင်းမှာ Brew သာရှိသွားပြီဆိုရင်ကျွန်တော်တို့ဒီ Maven install လုပ်ချင်တဲ့လုပ်လွယ်ပါတယ် comments line တွေပေါ့နော်နောက်ပြီးတော့ git ကိုလည်းကျွန်တော် comment လုပ်မယ်ဆိုရင်လုပ်ထားလို့ရတယ် Maven နဲ့ git တွေကကျတော့ကျွန်တော်တို့ spring time ကြမှာသုံးပါဗျနောက်ပြီး Java business adapt မှာဆိုရင်တော့အခုဒီ MySQL လောက်ထိကြာလာတယ်ဆိုရင်ဒါကိုကြည့်ပါတယ်နော် one chipset ပါဒါပြင်ကျွန်တော် Eclipse ပတ်ဝန်းကျင်နဲ့ဒီ Tomcat ကျတော့ Eclipse ကလည်း download လုပ်တဲ့အရာပဲခွာတာပါ Mac ကြီးအားလုံးအတူတူပါပဲပေါ့နော်ကျွန်တော်ဒါပြီးမှကျွန်တော်ဆက်လုပ်ထားရအောင်အခုဒီမှာ download လုပ်ခဏစောင့်ကြည့်အောင်ဒီ Workbench ကိုကျွန်တော်တို့စိုင်းကြည့်ပြီးတော့ okay ရတယ်ဆိုရင်ကျွန်တော် Java Basics ကိုလေ့လာဖို့အတွက်ပတ်ဝန်းကျင်တော့အဆင်ပြေပါဘူးဗျဒါပြင် Eclipse ကိုလည်းကျွန်တော်လုပ်ထားလိုက်ပါမယ်ပေါ့နော်ဒီ download လုပ်မယ်ကြာတယ်ဗျဒီ Mac ရဲ့ software တွေကို download တဲ့အခါမှာကျွန်တော်ကြံပေးချင်တာကဟိုတချို့ဟာတွေအရင်ကြာတယ်နော် VPN လေးဖွင့်လိုက်ပါ VPN လေးဖွင့်လိုက်ရင်သူကဟိုနည်းနည်းလေးပုံမြန်လာပါလိမ့်မယ်အရင်တော့ကျွန်တော်ဒီပြဿနာမရှိဘူးကြာအခုဒီအစိုးရပြောင်းအောင်ပြီးတော့မှသူတို့က VPN လေးရှောင်တုတ်နေတော့ကျွန်တော် developer တွေမှာနည်းနည်းအခက်အခဲဖြစ်သွားတော့ညနေညမှာဒီကွန်ပျူတာလေးပြီးတော့မှာ 80% လောက်ပြီဆိုတော့81 2.2 megabyte per second ဆိုတော့ download ကအဲ့လောက်ကြီးမနေပါဘူး
ဆောင်းလို့ဆောက်လေးဟာတောင်းနေဒါဆိုရင်ကျွန်တော်ဒီကောင်ခဏ pass ထားလိုက်မယ်ဗျာဒီ Workbench ကိုခုမှတောင်းလာဗျတောင်းလာဗျ 14%MySQL Workbench ကို download လုပ်ပြီးတော့သူ install လုပ်ပါမယ်ပေါ့နော်ပြီးရတဲ့ထိုင်ဆောင်နေလိုက်ရမှာပေါ့နော်โอเคပြီးတော့ပါပြီပေါ့နော်MySQL Workbench was successfully installed ဆိုတာပေါ်လာပြီဆိုရင်ကျွန်တော်ဒီထဲမှာကြည့်မယ်ဆိုရင် MySQL Workbench ဆိုတာထွက်နေလိမ့်မယ်သူ့ကိုကျွန်တော်ဖွင့်ကြည့်လိုက်မယ်ဖွင့်ကြည့်လိုက်ရင်ကျွန်တော် MySQL Workbench တက်လာလို့ရှိရင် okay ပါတယ်ပေါ့နော်ဒါပါလဲဆိုကျွန်တော်ဒီ command ကျွန်တော် G1 ပေါ့ဗျာဘာလို့ဆိုကျွန်တော် MySQL သုံးတဲ့အခါမှာ database ကိုဒီ ERD ကိုကျွန်တော်ဆွဲပြီးသုံးလို့ရတယ်ဒါသူတို့နမူနာလေးပေါ့နော်သူသုံးထားတဲ့ဒီ ERD diagrams လေးတစ်ခုရှိတယ်ပေါ့ဒီကောင်လေးကိုလည်းကျွန်တော်တို့သုံးမယ်ဆိုရင်သုံးဟိုလေ့လာမယ်ဆိုရင်လေ့လာလို့ရတယ်ပေါ့လေလေ့လာလို့ရတယ်ပေါ့နော်ပြန်ပိတ်လိုက်ပေါ့ဗျာ install လေးပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာ database ကိုအရင်ဆုံးချိန်ကြည့်အောင်နော်သူဒီဘက် click လိုက်လို့ရှိရင်ဒါ password တောင်းလိုက်ကြကျွန်တော်တို့မှာ admin ထည့်ထားတာဆို admin password ကိုကျွန်တော် key chain ထဲမှာပေးမယ်ဆိုပြီးတော့မှ okay လို့လုပ်ပေးလိုက်လို့ရှိရင်ဒါကျွန်တော်တို့ရဲ့ database ကိုလမ်းပြီးချိန်လို့ရပြီပေါ့နော်ဒါလေးလုပ်လို့ရတယ်ဆိုရင် MySQL Workbench ကျွန်တော်ကအသုံးပြုပြီးလေ့လာလို့ရပါပြီပေါ့နော်ကျွန်တော် Mac တွေမှာ YouTube မှာပဲ Brew ရှိတယ်ဆိုရင်MySQL database ကို Brew နဲ့ install လုပ်လို့ရတယ် MySQL Workbench ကိုလည်း Brew နဲ့ install လုပ်လို့ရတယ်ပေါ့နော်ဒီ command တွေကိုကျွန်တော်ဒါအားလို့ရဒီ classroom ထဲမှာကျွန်တော်တင်ပြထားပါမယ်ပေါ့နော်MySQL installation နဲ့ Workbench installation ကတော့ဒီလောက်ပါခင်ဗျာ